မင်္ဂလာပါချမ်းပြည်နယ်ရှေးပိုင်းဒေတာတာရှိလေးမြို့မှာရှိတဲ့ချမ်းယုံမကွင်းထဲမှာ18ကြိမ်မြောက်လာဟုတိုင်းဒါရိုးရာစူပေါင်းနှစ်တကူပွဲတော်ကို2020ခုနှစ်ဇန်နဝါရီလ28ရက်နေ့ကနေဇန်နဝါရီလ30ရက်နေ့အထိ3ရက်တိုင်တိုင်ကျင်းပခဲ့ပြီးအဲ့ဒီပွဲတော်အခင်းကျင်းမှာထားရှိတဲ့ထင်းယူပင်ကစီလုံးမှုကိုပြသတဲ့သဘောဖြစ်ပြီးထင်းယူပင်အရွယ်နှုထွက်ချိန်မှာတော့နှစ်တကူပွဲကျင်းပလေးရှိကြောင်းလာဟုရိုးရဘူပလွေပညာရှင်တဦးဖြစ်သူဥပိတာကအခုလိုပြောပြပါဗါကျွန်တော်တို့ဒီနှစ်တိပေရကြောက်ပါနှစ်တိပေကဒီထေယူပေဆိုတဲ့အပင်ကတိပေတကထဲကိုသူကတိပရေတဲ့ကျွန်တော်ဆေးဆေးတော့ပြောခဲ့တာနောက်ပြီးတော့သူကအကဲရချက်တစ်ခုထဲနေတယ်အရွက်ကအများကြီးရှိတယ်ဒါနဲ့စီယုံးရဲ့ပူစာပေါ့နော်နောက်ပြီးတော့ကျွန်တော်ဒီနှစ်တိကူရောက်ခြေတိုင်းမှာသူကအတက်ပေါက်တယ်ဗျနေတဲ့နေတဲ့ဒီအတဲ့ကိုကျွန်တော်ကလူကြီးဟိုလူကြီးတို့ကဆိုတော့အဲ့ဒီအတဲ့ကိုပဲတို့ကကြည့်ပြီးတော့မှနေတဲ့ဒီအတဲ့တက်လာပြီဆိုတော့ကျွန်တော်လေးနေ့တစ်ခုရောက်ပြီဆိုတဲ့ဥစ္စာနဲ့တို့ကအဲ့ဒါကိုခုတ်ပြီးတော့မှနေ့တစ်ပြဆိုင်ပြီးမှနေ့တစ်ခုရတယ်နောက်ပြီးတော့ကျွန်တော်ဒီမှာဝက်ကောင်းတည်ရတယ်နောက်ပြီးတော့ခေါ်ဖို့တည်ရတယ်ဗျာလူမျိုးကဟုတ်စားလေကချင်လူမျိုးကြတော့ဖယူတီးရနေပြီးတော့ပေါက်ဖွာလာတယ်ကျွန်တော်တို့လားဟူကြတော့ဘူးတီးရနေပြီးတော့ပေါက်ဖွာလာတယ်အဲ့ဒါနုတမရရအယိုးရအဲ့လိုရှိတယ်အဲ့ဒါနဲ့ကျွန်တော်တို့ကဘူးပလွေနဲ့အမြဲလို့ပြီးတော့မှဒီအခါမှာဘူးပလွေနဲ့ကကြတယ်နောက်ပြီးတော့ကျွန်တော်လူမျိုးရဲ့တေဂီတလည်းပဲဘူးပဲဘူးပလွေပဲအမြတ်တို့တို့ထားပြီးတော့မှဦးထုဖြစ်ဖြစ်ကျွန်တော်အေဂျီဖြစ်ဖြစ်နောက်ပြီးတော့တခြားနေရာနည်းနည်းအထွတ်အမြတ်ရှိတဲ့နေရာဖြစ်ဖြစ်ကျွန်တော်ကဘူးတီးကိုတင်ပြီးတော့ပဲအဲ့လိုတေဂီတလို့ထားရရှိတယ်လာဟုတိုင်းတာရိုးရနှစ်တကူပွဲတော်ကိုလာဟုတိုင်းတာများနေထိုင်ရာခြေရွာတွေမှာလှဲ့လေကျင်းပပေးခြင်းဖြင့်ရိုးရဓလေ့ကိုထိမ့်သိမ်းနေတာဖြစ်ကြောင်းဥပိတာကအခုလိုပြောပါတယ်ဒီတနေရာထဲဆိုတော့ဒီနေရာပဲလူကြီးပဲတိကြတယ်နောက်ပြီးတော့ကြီးရွာနည်းနည်းကြီးတဲ့နေရာမှာလိုက်ပြီးတော့မှဒီလိုပတ်လဲပြီးတော့မှကြီးပတ်ပေးလိုက်ရင်အဲ့ဒီမှာလက်တာကိုယူမှုရောနောက်ပြီးတော့သူတို့လူငယ်ပတ်ရောနည်းနည်းအမြင်ကျဲလာတယ်တိလာတယ်အဲ့ဒါမျိုးနဲ့ပဲကျွန်တော်ကလက်ပတ်ပြီးတော့လုပ်နေရတယ်ဒီရွာပွဲလူချေအပြည့်လဲကျွန်တော်လောက်လူမျိုးထဲမှာအခုဆိုရင်လူငယ်ပိုင်းကလည်းပဲနည်းနည်းပပတော့တက်တက်ကြွကြွရှိလာပြောပါလူမဲတော့ဒီဘူးပလွေအကကပျောက်ခါနင်းပြီဒီစနေပတ်ဝတ်ကျရနေပြီတော့အခုထိဒီကျွန်တော်တို့တချင်းလေးခရိုင်မှာကျွန်တော်ကစီယိုပြီးမှဒီလူငယ်ပိုင်းကိုပြတင်ပေးတဲ့တည်တပ်ပေးတဲ့အနေနဲ့အခုကျတော့ဟုတ်စားပြပြီးတော့တက်တက်ကြွကြွနဲ့ပြပြီးတော့ခြေတားလာတော့တွေ့တယ်တော့အခုလိုလာဟုတ်တိုင်းသားရိုးရပွဲတော်တွေကြောင့်စီလုံးမှုတွေရရှိစေတယ်လို့လည်းဥပိတာကပြောပါတယ်ကျွန်တော်လာဟုတ်ဓမြသားလို့စီစီရိုးရိုးနဲ့ကျွန်တော်တို့ဒီရိုးရာနေပြီးတော့ထိထိရမယ်တို့မဲ့တော့အခုဆိုတော့တခြားဆိုတော့ကိုကဖွဲ့စည်းနေကိုဆိုတော့ထိထိလို့မရဘူးဘာသာရေးရှိမယ်ဗျာလက်နဲ့ကြိုင်ရှိတယ်မယ်ဗျာပါကြီးရှိတယ်မယ်ဗျာအဲ့ဒါတည်းကကိုကဖွဲ့နေကိုရတည်တယ်လို့ဖြစ်နေတယ်။ဒါပြန်အခုကျွန်တော်တို့ကဒီရိုးရာနဲ့ဆိုတော့အားလုံးကိုတခါကျွန်တော်တို့ကစီလို့ရတယ်လို့ကျွန်တော်ကအဲ့လိုမြင်တယ်လေ။အဲ့ဒါနဲ့အဲ့ဒီလိုလည်းပဲအားပေးနေတယ်ချမ်းပြည်နယ်အစီပိုင်းတာရှိလေးမြို့မှာကျင်းပခဲ့တဲ့18ကြိမ်မြောက်လာဟုတိုင်းဒါရိုးရာစူပေါင်းနှစ်တကူပွဲတော်ရဲ့အခမ်းအနားကိုချမ်းပြည်နယ်အစိုးရအဖွဲ့ဝင်လာဟုတိုင်းဒါရေးရဝန်ကြီးဦးရောတက်အပါဝင်စစ်ဘက်နယ်ဘက်ကအရာရှိတွေနဲ့ဖိတ်ကြားထားသူတွေတက်ရောက်ခဲ့ကြပြီးလာဟုတိုင်းဒါရိုးရာလက်စေးမင်္ဂလာပြုလုပ်ခဲ့ပြီးတော့ရိုးရာဘူးပလွေအကမြေဝိုင်းအကနဲ့ဒုပစ်ပြိုင်ပွဲတွေထဲတွင်ကျင်းပခဲ့တယ်လို့လာဟုရိုးရာအိမ်တွေကိုလည်းထဲ့တွင်းပြတာခဲ့ကြပါတယ်ကျွန်တော်တည်င်းတင်ဆက်သူကိုဆောင်ပါ
好的，还有的，对，一个过来，不是？哎，好。